မင်္ဂလာပါဒီနေ့ကျွန်တော်ပြောပြမှာတော့ကျွန်တော်တို့အခုခေတ်စားနေတယ်ပေါ့နော်အခုခေတ်စားနေတဲ့ဓာတ်ပုံမှာ stock လေးထည့်ပြီးတော့ဒီပုံအလှလေးပေါ့နော်အဲ့လိုမျိုးဖိုတိုလေးတွေပုံလေးတွေကိုဘယ်လိုမျိုးလုပ်ရလဲဆိုတာလေးကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်အခုကျွန်တော်ဒီပုံလေးလုပ်ဖို့အတွက်လိုအပ်တဲ့ software လေးကတော့ Photo-Rom ပေါ့နော်ဒီ software လေးဖြစ်ပါတယ်ဒီကောင်လေးကိုကျွန်တော်တို့ Play Store မှာလည်းအလွယ်တကူ download ရတယ်ပေါ့နော် Play Store မှာ download ရှင်တော့ကျွန်တော်တို့ဒီပုံရဲ့အောက်မှာဒီ Photo-Rom ဆိုတဲ့ watermark ကြီးပါနေရပြီးရင်သူရဲ့ဒီကန့်သက်ချက်တွေကိုသုံးလို့မရဘူးပေါ့နော်အခုကျွန်တော်ဒီ software လေးကတော့ premium software လေးဖြစ်ပါတယ်premium software လေးပေါ့နော်ဒီကောင်လေးကတော့အကုန်လုံးလုံးဝ free အကုန်သုံးလို့ရတယ်ပေါ့နော်ဒီသူကန့်သက်ထားတဲ့ဟာတွေလည်းသုံးလို့ရတယ်အဲ့တော့ဒီ software လေးလိုချင်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ video လေးကိုအသေးလေးပေးပြီးတော့ like and share လေးလုပ်ပြီးတော့ကျွန်တော်ဒီ comment မှာပေါ့နော် comment မှာတခုခုရေးခဲ့ပါနော်ပြီးလို့ရှိရင်ကျွန်တော် Facebook page မှာလာယူလို့ရပါတယ်โอเคအဲ့ဒီ comment မှတ်ထားတဲ့ဟာလေးတော့ကျွန်တော်ပြပေးပါနော်โอเคကျွန်တော်ဒါဆိုရင် software သုံးနည်းလေးကိုကြည့်အောင်အခုကျွန်တော်တို့ software ထဲဝင်လိုက်မယ်ကျွန်တော်ပထမဆုံးမြင်ရမှာဒီလိုပုံစံပါနော်အဲ့မှာကျွန်တော်တို့ဒီမှာ start from photo ဆိုပြီးတော့တွားလိုက်မယ်အဲ့မှာကျွန်တော်ဒီမှာရွေးခိုင်းရပါနော်ကင်မရာဒါလိုက်ရိုက်မှာလားဒီ photo တွေကရွေးမှာလားဒါမှမဟုတ် file လားပါနော်ကျွန်တော်ဒီ gallery တွေကရွေးလိုက်မယ် gallery တွေကကျွန်တော်တို့ဒီ stock ထုတ်မဲ့ပုံပေါ့နော် stock ထုတ်မဲ့ပုံကိုရွေးလိုက်မယ်ဟုတ်ပါနော်โอเคသူ background ဖြတ်နေရပါနော်ခဏလေးစောင့်ပေးလိုက်မယ်โอเคဒါဆိုရင်ရပြီပါနော်โอเคပြီးသွားပြီဆိုရင်သူ့ကိုဒီကောင်ကိုချက်ထောက်ပြီးတော့ကျွန်တော်တို့ဒီကောင်ကိုလိုသလိုမျိုး edit လုပ်โอเคကျွန်တော်တို့ဒီလိုပုံလေးရပြီဆိုရင်ကျွန်တော်ဒီကောင်ကိုတစ်ချက်ထောက်လိုက်မယ်ပေါ့နော်ထောက်လိုက်မယ်ထောက်ပြီးတော့ဒီမှာ shadow ရဲ့ outline ရဲ့ reflection ရပါတော့ဒီကိုကြိုက်တဲ့ effect တွေကိုထည့်လို့ရတယ်ပါနော်အခုကျွန်တော်လုပ်ပြမှာဒီ outline ဆိုတာလေး outline ဆိုတာကျွန်တော် stroke လို့ခေါ်လို့ရပါတော့ဒီအဖြူ line လေးတွေအပေါ်မှာထည့်တဲ့ပုံစံโอเคဒါလေးကိုလိုသလောက်73လောက်ထားလိုက်မယ်ပေါ့နော်ထားလိုက်မယ်ပြီးတော့ရင်သူ့ကိုတန်းနေလိုက်မယ်ကျွန်တော်ကပုံတွေအများကြီးထည့်ချင်တာဆိုလို့ရှိရင်ဒီကောင်လေးကိုနေရာတစ်နေရာပို့လိုက်မယ်ပေါ့နော်ပြီးတော့ရင်ကျွန်တော်တို့ဒီမှာဒီ select ရဲ့ဘေးမှာ insert ဆိုတာရှိရနော် insert ပေါ့ဒီကောင်ဒီကနှိပ်ပြီးတော့နောက်ထပ်တစ်ပုံထပ်ထည့်မယ်ပေါ့နော်โอเคနောက်ထပ်တစ်ပုံထပ်ထည့်မယ်ဒါကိုအဆင်ပြေတဲ့ပုံတစ်ခုထပ်ထည့်မယ်ပေါ့နော်ဒီပုံလေးသူကခဏလေး background ဖြတ်နေပါတော့โอเคရပြီပြီးရင်ခုနလိုပဲသူ့ကိုလည်း outline ကိုဖွင့်ပေးလိုက်ဖွင့်ပြီးတော့ဒီမှာ stroke ကိုလိုသလိုချိန်မယ်ပေါ့နော်โอเค73လောက်14လောက်ဆိုအဆင်ပြေပါနော်โอเคတန်းနှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီကောင်ကိုလည်းဒီခါဒီကိုနေရာကြိုက်လို့ထားမယ်ပေါ့နော်ဟိုကျွန်တော်ကဒီကောင်ကိုရှေ့နောက်ဒီကောင်တာမှာဆိုရင်ဒီပုံကဒါဆိုအပေါ်ကရောက်နေပါတော့အဲ့ဒါကိုကျွန်တော်အောက်ကိုပို့ခြင်းနဲ့ဆိုရင်အဲ့ဒီပုံကိုတစ်ချက်ထောက်ပါတော့ထောက်ပြီးတော့ရှင်ဟိုအောင်နာလေးမှာဒီမှာ front ရဲ့ back ရဲ့ရှိရပါတော့ back ကိုနှိပ်လိုက်ရင်ဒီကောင်ကအောက်ကိုရောက်သွားတယ်ပါနော် front ကိုနှိပ်လိုက်ရင်ကျွန်တော်ရှေ့ကိုရောက်လာမယ်ပေါ့နော်โอเคအဲ့လိုမျိုးချိန်လို့ရတယ်ဘယ်သူ့တနေရာပို့လိုက်မယ်နောက်ထပ်တစ်ပုံသူ့တစ်ချက်ထောက်ပြီးသွားရင်ကျွန်တော်ဒီအောင်နာလေးမှာ duplicate ဆိုရှိရပါတော့ duplicate နှိပ်လိုက်မယ်ဒါဆိုရင်ပုံကနှစ်ပုံထွက်လာရပါတော့โอเคဒီကောင်ကိုကြိုက်တယ် duplicate ထပ်နေမယ်โอเคဒါဆိုရင်ပုံလေးများပြီပေါ့နော်ပြီးသွားလို့ရှိရင်ကျွန်တော်တို့သူ့ကိုဒီမှာပေါ့နော် select ကိုနှိပ်ပြီးသွားရင်ကျွန်တော်တို့ဟိုအောက်နာမှာ background ဆိုတာရှိတယ် background နှိပ်ပြီးကျွန်တော်တို့ကြိုက်တဲ့အရာကာလာတွေနောက်ခံအဖြစ်ထားလို့ရတယ်ပေါ့နော်နောက်ကိုကြိုက်တဲ့အရာထားလို့ရတယ်အယောင်ထားမလားခင်းရထားမလားပေါ့နော်အကုန်လုံးရပြီစိတ်ကြက်ပြီးပြီဆိုရင်ကျွန်တော်တို့ဒီမှာပေါ့နော် export ကိုနှိပ်လိုက်ရမှာပဲဒါမှမဟုတ်ဒီမှာစာရေးချင်တယ်ဆိုလို့ရှိရင်လည်းဒီမှာစာရေးလို့ရပါတယ်တက်ကနေပြီးတော့ဒီမှာကျွန်တော်တို့အဆင်ပြေတဲ့စာတစ်ခုပေါ့နော်အဆင်ပြေတဲ့စာတစ်ခုဒီမှာ font style နဲ့ချိန်လို့ရတယ်အများကြီးပါနော်โอเคအဆင်ပြေတဲ့စာတစ်ခုကိုရေးလို့ရတယ်ပါနော်โอเคအကုန်လုံးပြီးသွားပြီကျွန်တော်တို့စိတ်ကြက်ရပြီဆိုရင်ဒီမှာ export ကိုနှိပ်လိုက်ပါနော် export နှိပ်လိုက်မယ်ပြီးရင် save to gallery ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ပုံတစ်ပုံရသွားပြီပေါ့နော်ဒီ premium software လေးကတခုကောင်းတာကကျွန်တော်တို့ဒီမှာနော်ဒီ photo နဲ့ပတ်သက်တဲ့ edit လုပ်တဲ့လူတွေအတွက်လည်းအဆင်ပြေတယ်ပြီးမှဒီမှာ business အတွက်ဒီကိုယ့်ရဲ့ product တွေကို background ဖြတ်တာမျိုး product တွေကို design ပြန်ဆင်တာမျိုးလည်းသုံးလို့အဆင်ပြေရပါတော့အဲ့တော့ဒီ online business သမားတွေလည်းဒီ software လေးကသုံးသင့်ပါတယ်
ကတော့ premium software လေးလိုချင်တယ်ဆိုလို့ရှိရင်ဒီကျွန်တော်ရဲ့ဗီဒီယိုလေးကိုအသေးလေးပေးပြီး like and share လေးလုပ်ပေးပါနော်ပြီးလို့ရှိရင် comment မှာတစ်ခုခုရေးပြီးတော့ Facebook page မှာလာတောင်းလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ